မင်းသားလေးလိုလွမ်းနေသူအတန်ကိုမှတ်တမ်းတင်တဲ့ဤပညာမှာတက်ပြားတိတ်ခွေစီဒီစသဖြင့်စင်ကဲပြောင်းလဲလာတာကိုတွေ့ကြရမှာဖြစ်ပါတယ်တိတ်ခွေခစ်မှလဲတိတ်ရီကော်ဒါအရင်စပေါ်ပြီးနောက်မှကက်ဆက်ကပေါ်လာပါတယ်ကက်ဆက်တိတ်ခွေဟာအလွန်သေးငယ်ပြီးC60 တနာရီစာနားထောင်ရတဲ့အတွက်အတန်ခစ်တခစ်မှအသုံးတွင်ကျဲခဲ့ပါတယ်ကက်ဆက်နားထောင်ကြတဲ့ခစ်ဟာမြမစတူဒီယိုခစ်ဥပိုင်းဖြစ်ပါတယ်ရေဒီယိုကက်ဆက်တွေပေါ်လာလို့ဒင်းရောတခြင်းမှာအစဉ်ပြေပါတယ်ကက်ဆက်ခစ်မှပဲကြော်ကြတဲ့အဆိုတော်တွေအများပြားပေါ်ထွက်ခဲ့ပါတယ်အဲ့ဒီအဆိုတော်တွေတဲကအေယာရီမြဝကျွန်းပေါ်သာအဆိုတော်တယောက်အကြောင်းအတိတ်ကိုပြန်ပြီးအလွမ်းတည်ကြရအောင်ဗျာ။အီယာရီမြဝကျုံးပေါ်ကမြို့ကြီးတစ်မြို့မှာအဲ့ဒီအဆိုတော်ဖြစ်လာမဲ့ကောင်လေးတယောက်မွေးဖွားကြီးပြင်းခဲ့ပါတယ်။အထက်တန်းကျောင်းသားအွယ်ရောက်တဲ့အခါသပင်းအရှိထားခေါင်းလောင်းပေါင်းမီဝစ်ပြီးကျောင်းရှိအုပ်ခုံမှာဂစ်တာတထောင်ထောင်ခောက်ခါတချင်းတွေဆိုရတော့ဆရာတွေရက်ွက်လူကြီးတွေကသူ့ကိုမကြည်ကြပါဘူး။သူဟာဝါသနာအရမြို့ပေါ်ကခစ်ပေါ်တေဂီတာဝိုင်းတွေနဲ့လဲတချင်းဆိုလေးရှိပါတယ်။နောက်ပိုင်းကျောင်းကထွက်သွားပြီးမြို့ကနေပျောက်သွားပါတယ်။သူ့နာမည်ကမင်းအောင်ပါ။1986ခုနှစ်မှာ The Brother Band နဲ့မင်းသားလေးလို့လွမ်းပြမယ်ဆိုတဲ့ပထမဆုံးမြမစတူဒီယိုတေးစီရီထွက်လာပါတယ်။1988ခုနှစ်မှာတော့သူ့ရဲ့ဒုတိယတေးစီရီဖြစ်တဲ့အသေးနွမ်းခေါ်တဲ့ထွက်လာပြီးနာမည်ကြော်ကြသွားခဲ့ပါတယ်အဲ့ဒီတေးစီရီတဲကရဝေရဝေဆိုတဲ့သချင်းဟာလူငယ်ပရိသတ်များပါဇက်ပြားရေပန်းစားခဲ့ပါတယ်အဲ့ဒီစီရီပေါက်သွားတာကြောင့်တေးပလဲဥပမြင့်တေးထုတ်လို့ရေကမင်းအောင်နဲ့တေးစီရီဆဲခွေစာချုပ်ချုပ်ပါတယ်မင်းအောင်တည်ဆိုခဲ့တဲ့သချင်းအများစုကိုမင်းအောင်ကိုယ်တိုင်နဲ့ကျော်စီရဝင့်နိုင်တို့ကရေးဖွဲ့ခဲ့ပါတယ်1981ခုနှစ်မှာတေးပလဲဥပမြင့်နဲ့စာချုပ်ပြည့်ခဲ့ပြီးဘာလန်းမှာမင်းသားလေးတေးတန်သွင်းကိုကိုယ်တိုင်ဖွင့်ခဲ့ကပထမဆုံးညမျက်ရည်မိုးစီရီထုတ်ခဲ့ပါတယ်။အဆိုတော်မင်းအောင်ကိုအဖဦးတန်းညွန့်အမိဒေါ်ခင်ခင်ဆွေတို့က1956ခုနှစ်အောက်တိုဘာလ4ရက်နေ့မှာဟင်္ဒရာမြို့မှာမွေးဖွားခဲ့ပါတယ်။မူလတန်းပညာကိုလက်သမားရက်မှာသင်ကြားခဲ့ပြီးအထက်တန်းပညာကိုအဋ္ဌကလေးမှာသင်ကြားခဲ့ပါတယ်အဆိုတော်ဖြစ်ပြီးနောက်မင်းအောင်ဟာဟင်္ဒရာအဋ္ဌက၄ရဲ့ចောင်းသားဟောင်းများဆရာကတော့ပွဲကိုနှစ်စဉ်တက်ရောက်လေးရှိပါတယ်တစ်ချိန်ကဆရာတွေဆရာမတွေမျက်စီစပတ်မွှေးစုခဲ့တဲ့လမ်းတရေလေးဟာအခုတော့နိုင်ငံကျော်အဆိုတော်ကြီးဖြစ်လို့ပေါ့1989ခုနှစ်မှာမင်းအောင်ဟာမက်ခင်ငိမ့်စိုးနဲ့လက်ထပ်ခဲ့ပါတယ်တေးတချင်းအပုတ်400ခန့်တည်ဆိုခဲ့ပါတယ်သူတချင်းများကိုတိခတ်ပေးခဲ့တဲ့တေဂီတာအဖွဲ့များကတော့ The Brother LPJ Superstar နဲ့ Dr. Andrew Kang အဖွဲ့တို့ဖြစ်ပါတယ်။2001ခုနှစ် February လ2ရက်နေ့မှာရန်ကုန်မြို့မှာကွယ်လွန်ခဲ့ပါတယ်။သူ့ရဲ့နောက်ဆုံးတေးစီရီကတော့သူများနဲ့ညားတဲ့ငါရီစာဖြစ်ပါတယ်။အဆိုတော်မင်းအောင်ဟာမြမတန်စင်စတူဒီယိုတချင်းတီဆိုသူတွေတဲမှာလွမ်းတဲ့ချင်းလေးတွေနဲ့ထင်ရှားကြော်ကြားခဲ့လို့သူ့ကို ARR မြကန်းနဘေးကအလွမ်းတေးသမားလေးလို့ခေါ်ဆိုကြပါတယ်။မင်းအောင်ကွလွန်ပြီးတဲ့နောက်သူ့တချင်းတွေပြန်ဆိုတဲ့အဆိုတော်နီနီဝင်းရွှေကလည်းတချင်းအဘန်အမိကိုကိုမင်းအောင်လို့လွမ်းပြမယ်လို့နာမည်ပေးခဲ့ပြန်ပါတယ်။ ARR အဘန်ပြိသက်ကြီးကလည်းမင်းသားလေးလို့လွမ်းပြတဲ့ကိုမင်းအောင်ကိုအမှတ်တရလွမ်းကြရအောင်လားဗျာ။Thank you.